Của nó cũng nay bà gà nó nhỉ ạ. Ô ra bi. Ô mà đi. Ok. À mà gà nó chân nó sắp cho mày lạ. Ô bà bia nó. Ô bà này nhìn lấy chỗ đi. Bà gì ai bùa gì đấy bà gì cú khăn đi. Ô mê nà gì. Bà kinh khóa gà này. Tài ngô tìm mà tòa đẹp tòa. ไปเนาะกูด่าเลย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 กูด
ตุฎะก้องมาเด้ป้ายเมีย5ไป6บ่โอ้อามาโอเคโอเค2,400กูลงกูลงกูลงน้อง400ยัดพี่น้องยัดพี่น้องกออีอ่ะซุโอเคอ๋อตะแม่เบ้กว่าเนี่ยบลูกว่าน้อง400ลงไม่เยอะเนี่ยเมซอร์อ่ะแม่มันเยอะอ๋อเมียเดียวขนาดนี้ขนาดไม่ตู้เมียนี่ชูเมียกูแหละโอ้ยเมียกูแหละกูบ่ไอ้โดเนี่ยเดี๋ยวยายๆกูรอเอานะโอเคเอาตัวนี้นะครับมี3,000อยู่เยอะล่ะกูอ่ะเนาะเอาน่ะครับเมียตู้2,000ไปแล้วเนาะเมีย3,000อยู่แล้วครับล่ะปรมา3,000ครับเฮ้ยปรมา3,000ครับปรมา3,000ครับขนาด3,000ครับขนาด3,000ขนาด3,000นี่อยู่นึงขนาดนี้จะจิล้ออูนะอืมปาบรอเลยมาชมรอเลยมาละปะเนาะมาละปะเนาะนี่เดี๋ยวมาจนเราได้ก็มาเอาอีกได้เชิญได้ก็ได้เนาะครับพี่ป๋าย่าได้ย่าได้ครับเนาะเอามาเนาะมาอยู่มาแม่แม่3,000อยู่มา2,000อยู่แม่ดีโหมะล่ะโหยะไล่ก่อนโหมะฮัลโหลนี่แม่ก็รอแม่ว่ามาแล้วว่ามาเนาะเนาะเนาะตะลีล่ะคอมเมนต์ได้ป่ะล่ะโอเคคอมเมนต์ได้ซะเปียป่ะโหลุฎะบักกะเนาะเออขนาดนี้อ่ะโอเคซุฎะซะเปียป่ะครับครับยายเนาะนี่ทําทําไม่ได้นะครับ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 ပါပါအတုံးတန်တည်းတည်းကဲအမကတော့တီးလက်ပါနော်တီးလက်ပါဒီလိုက်ရှက်ပဲဒီလိုက်ရှက်လိုက်ရှက်အားနားတူပါလိုက်လွှင့်နေအင်းညာညာကိုလည်းရေမကြည့်နေတော့တော့ရာရာတူတာတော့ပါညာမက်ကွာနေတော့ယူရဲလာတီးလက်ပါတူးလက်ညီလေးတူးလက်ကဲဝမ်းလက်ဖြစ်ပါညာဟိုးလက်ပါနော်အဲဝမ်းလက်ဖြစ်ပါဟိုးပေါ့ဟိုးလက်အာတူတာတော့အမတ်တာနေညာတူတာတော့ကမညာသေးဘူးလောလောဆယ်အမတ်အနာကွာဝိုင်းညာเออเอาโกเมนไนบาอยู่เลยลูกจ้ะนินน่ะวะอะไรชื่อเอามาเนาะเออๆมาละเอามาเลยโกเมนตาจีละโพบาเนาะติดตาတော့ไม่ยากดีอยู่จ้ะเนาะไล่ละไล่ละเกโอเค1โพบา2รอบน้าเลยมุล้วยในญามาเว1โพไปเลยอ่ะพี่เปียเนาะเออไปดูตัวแกพี่อ่ะกูมินทาเยอะတော့ตูชิงไว้โหไล่ดิ่บ่ละยีดิเปียวๆๆยายวะนี่โพวะมาเนาะกองๆมีตัวพี่มาดินไล่พี่กองมาเด้1โพบาเว้ยเปียเนาะตูตาเยบล็อกก็หม่านพี่တော့จังป่ายหน้ามาเว้ยกัดพี่တော့ดิบัดมาเปลี่ยนจ่าท่าได้ตัว1โพบานี่ကိုမင်းသားနှစ်ယောက်ရောက်ထိုးထားပြီလွေးစင်သွားတဲ့အတွက်တူဖိုးပါအဖလိုဖိုးပါကဲကျွန်တော်တူဖိုးပါဒါကိုမင်းသားရဲ့ဘက်ကယူမဲ့လို့ရှိရင်ဆက်သွယ်လာလို့ရပြီနော်အမတ်ကတော့ပြန်လဲကဒါညီညီမြလာတော့မှဖြစ်ပါလေပေါ့မှန်သွားလို့ပါနော်ခင်ရင်လေး
โอเค3 4ป่ะเนาะจรเรา3 4ป่ะไปเนาะอ่ะมา3 4ป่ะกูมีนายไปอยู่แม่ญีโกดิเสร็จตัวละโหลย่ะพี่เนาะ3 4ป่ะไปเฮ้ยเฮ้ยเฮ้ยบลอเนี่ยตัวหนีพี่รอเวตัวเกเลยเปียเนาะ 4 3ป่ะเอ้ยอะมา4 3ป่ะเนาะนี่ตะมัดนี่นี่ตรงโหลเนาะอ่ะมัดตุยแท้ไปมั้ยเนาะกูมีนายไปอยู่แม่ซะ กองกองมาตีทาบีโอเคโหไฟต์3ป่ะเนาะ3ป่ะอะมากะเราไฟต์3ป่ะไปเนาะกอมันเนี่ยโอเคทุกอย่างซาไปป่ะเฮ้ยโอเคกองกองมาตีไล่เปียมีกูเมนตาจีกองมาเด้อ๋อยิงเลยอ่ะอ๋อไฟต์3ป่ะ ไซโลไม่ตีป่าวเนาะ3ไฟต์ป่ะโอเคตุราบักก็ရှိတယ်ဟုတ်ကဲ့ပါမင်းထိုက်เนาะလေဝဲညီလေးမင်္ဂလာပါเนาะကရင်လေးမတင်ထားပြီပါပါတော့ပါတော့ไฟต์3ป่ะเนาะလေဝဲဒီနေ့လောက်သွားလို့လားလို့ညီလေးချင်းဝင်ထဲမှာမတွေ့လို့ဟုတ်ကဲ့ဒါကဲ့တုရာ3ပဲပြန်เนาะ ไฟต์3 ပါဗျာကဲတိုင်ကတော့ဖောင်းဖမ်းလိုက်ပါခင်ဗျာเนาะ แกด่าတော့เน้งไงเนี่ยสกาลมานี่น้าแหละหมู่ล้วยตั้วแกได้ตัวเนาะวนาบ่ปรีนาวนาบ่วนาနိုင်มาပါနဲ့မင်းရဲ့အများကြီးနဲ့ဝနာနိုင်มาပါ ကောင်းကောင်းကောင်းပါလေကိုမင်းသားကြီးကောင်းပါတယ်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 ကောင်းပါတယ
ို့ရေဆိုကျွန်တော်ဘန်ကပ်ပို့ပေးမယ်ပြီကျွန်တော်ဘန်ကိုလွှဲထည့်ထားပြီးကြိုက်တဲ့ဘွယ်ဆော့လို့ရပါတယ်နော်ကျွန်တော်ခုနောက်မှကျွန်တော်ငွေရောက်မှပဲအလုပ်လုပ်မှာပါကျေးဇူးပါဘူးဒါနိုင်လို့မရဘူးလားနေရှင်နယ်ဘလော့ပဲတက်လို့ရမှာပါနော်ကျေကျော်အချုပ်မပြီးပါ။ကျေဝါလာပြန်ပါလား။ဘုံမင်းသားကြီး။ကောင်းပါလေ။ဟိုခိုက်ပါ။ဒီကုံမီညီကုံမီ။ဟုတ်ကဲ့ဗျာနော်ဒီကုံမီညီကုံမီပါ။ကောင်းပါလေ။ဆိုးပါနော်။ကိုမင်းသားကြီးကောင်းပါနဲ့ဟုတ်တယ်ဟုတ်တယ်ညီဟုတ်တယ်ဟုတ်တယ်အမှလူကလည်းများတော့အမှားကုန်ဟိုဖိုက်ပါနော်ဟိုဖိုက်ပါတထိုးထားပြန်ပြီပောက်သွားပြန်ပြီဗျာဟာကရင်လေးကောင်းပါနဲ့ကောင်းကောင်းကောင်းနေဗျမနေလိုက်ပြီကိုမင်းသားကြီးကောင်းလိုက်တာဗျပွဲရတော့တကယ်ကိုကောင်းမွန်တဲ့ဒီပွဲတော့ကြောရမယ်နော်ကြော်တို့ဖိုင်အော်ဟုတ်လားကဲမတ်တူသွားပြဖိုင်အော်ပါ
ရင်လေရင်လေရှင်းလုံးနေမရှိရင်အကြဖွင့်မယ်လေတရားနာအဲ့ကနေရင်ရင်လေညေမှတ်တူသွားပြီထက်ယူမှာကိုကနေအဲ့လိုဆော့တယ်မဟုတ်ဘူးအဲ့အိမ်မှာဆော့တာအဲ့တရားနဲ့ဟုတ်လားမဲလေးအားလုံးပြောပြောပြောဟေးပြောအဲ့ဒါမပြောမှတ်တူသွားပြီညီလေးဘယ်တော့ထက်ယူပြရမလဲမှတ်ဟောပါတော့မှတ်ကတော့မှတ်တူသွားပါပြီနော်နှစ်လီဘယ်နာညီနှစ်လီပဲပထရေသူတာဟောမရေပြီးအောင်မဲတောင်းနေဘာလဲဘာလဲကျွန်တော်တို့ကတော့ဘာမှမဖြစ်ဘူး။ဘာပါလဲနော်ဒီခေါပန်းတောင်းတော့တောင်းတော့။ဘလောတော့ဒီလေကောင်းပါလေကိုမင်းသားကြီး။ဝဲရီကတော့ကျွန်တော်တို့ထိကုန်ပြီညိကုန်ပြီပါ။အောင်မတက်ရဘူးလားတဲ့။အောင်နဲ့တက်လို့ရပါတယ်။ဒီမှာကျွန်တော်ညီလေးကပ်ဘလူးတောင်မှာနေမထိထိုင်မသာတွေဖြစ်သွားပြန်ပြီဗျာနော်ဒီမှာသူ့ရဲ့ညီကိုတော်တွေကိုဒီမှာအားပေးဖို့ဒီမှာထိုင်နေရနဲ့ထလာခဲ့ရပါပြီနော်ထိုင်ရမှထသည်ဆိုတာဒါမျိုးပြောတာပါလို့နော်ဟုတ်ပါတော့အားလုံးမုန်းစီရပါကျွန်တော်တို့နော်ဘန်လေးကွီးမျိုးရဲ့ကွင်းရနေပြီးတော့စမူစာတွေနော်ဒါကိုကိုတွေညီလေးတွေဥဥတွေဘာဘာကြီးတွေကြိုက်တဲ့စမူစာတွေကိုလှုပ်ဆောင်ပေးတာလေဒီညီလေးမုန်းစီရပါပဲနော်ပြီးရင်ကျွန်တော်တို့ညီမလေးတွေမမတွေကြိုက်တဲ့အီကြကွေးတွေကိုပလီပလာလေးနဲ့အီကြကွေးတွေကိုထုတ်ပေးတယ်လေဒီမုန့်ဆရာပါပဲနော်ကျတော်တို့ဒါတော့ကျွန်တော်ပြက်စီးနေတဲ့ကတ်ကြီးပါသူ့လက်ကြတော့ကြောက်တယ်နော်သူ့လက်ကြကြောက်တယ်ကြီးဟုတ်ကဲ့ဟုတ်ကဲ့ပွဲစားပါပြီဗျသွဲစားတော့ဘာလို့လက်နဲ့ပိတ်တာတော့လို့လေဝါတာပေါ့အကျင့်ကိုမကောင်းဘူးဒီမှာကဲကရင်လေးခေါင်းတွေပဲမာတင်ထားတယ်သူ့ကြာဟေးခေါင်းလိုက်တယ်ဗျာတတ်ချင်းနေရတော့ကကြီးမမူတော့ဘောတယ်ဟုတ်တယ်လို့ကကြီးကပလူမမူတော့ဒီနေ့ဘယ်သူမှအာသိပ်ပြီးတော့မရှွမ်းတော့ဘူးသိလားဖြတ်တာလေကျွန်တော်အဝယ်ဖြတ်တာမာတင်လိုက်ပြီကောင်းကောင်းကိုမင်းသားကြီးကန်ခွဲတယ်အောင်အောင်ပြစ်တင်ထားပြီကဲချစ်ဆမ်းအောင်မလုံးနဲ့သွားညီးတယ်ဗျာနော်ဖိုင်အော်ပဲဗျာနော်အမတ်ကတော့ဖိုင်အော်ပါရောရကြောက်ရကိုများတောင်းမြင်ရတာတက်တယ်ဟဲ့ဟိုင်အော်ပါနော်ကမင်းသားကြီးထိုးထားပြီခရင်လေးညာလိုက်နေမှာပေါက်သွားတဲ့အတွက်စစ်ဖိုက်ပါနော်ကျွန်တော်စစ်ဖိုက်ပါကဲထပ်ပြီးတော့ဆင်ထွက်သွားပြီဟာကောင်းပါလေစစ်ဖိုက်ပါပဲပြပါတော့ဟုတ်တယ်လို့စမူသာနဲ့စမူသာပဲနားမှာတူမှမဖြစ်ဟယ်လိုညီမကတော့ဆေးဘစ်ဖိုက်ပါတော့အမကပြန်กว่าပါပဲမညီမင်းသားကြီးတို့တာသွားရေတော့မင်းသားကြီးဘက်ကယူလို့မရဘူးထင်တယ်ပေါ်တော့အော်ပေးကြည့်မယ်နော်ဘယ်လောက်ယူဖို့လဲအဲ့ဒါမျိုးပြောပါနော်ကဲကိုမင်းသားကြီးဘက်က2000ရှိပါတယ်တဲ့နော်ဒီနေ့မလာကရင်လေးမာတင်ထားတယ်ကောင်းလိုက်တယ်ဗျာဟုတ်ဆယ်ဘယ်ဟိုက်ဆယ်ဘယ်ဟိုက်ဆယ်ဘယ်မှာမင်းသားကြီးနဲ့ကိုရံကုံတို့ဖွဲ့ကထောက်လျှောက်ကိုညှိနေတာတော့ဟုတ်ပါတယ်ဗျာနော်ကျွန်တော်တို့ဟာပြောလဲအမှန်ကန်ဆော့တာအကြမ်းမဟုတ်ဘူးလို့ဟုတ်ကဲ့ပါဒါအားလုံးပဲအမှန်ကန်ဆော့တာလို့အကြမ်းမဟုတ်ဘူးဟုတ်ကဲ့ပါကဲသူတဆာဘယ်ပေါက်သွားတယ်တော့ကျွန်တော်တို့စစ်ဆယ်ဘယ်မှာစစ်ဆဲပါနော်ထိုးထတာမဟုတ်ငါတို့ထိုးထတယ်အမှန်ကန်ဖိုက်တာအကြမ်းမဟုတ်ဖိုက်တာဒီဟာထိုးရင်နိုင်ပေးပဲချင်းချင်းလေးဟုတ်ပါပါကျွန်တော်ကိုရံကုံကတော့ကျွန်တော်အမှန်ကန်ပဲဗျာလှုပ်ပွဲဆိုရင်တော့အရှုပ်ထဲမှာဒုတ်ဆွဲပြီးအုပ်ခွဲမယ်နဲ့ဗျာနော်ကိုမင်းကြီးဟုတ်ပါနော်ဟောင်းပါလေဆေးမင်းဟောပါဟယ်လိုဘောစီမင်္ဂလာပါဆေးမင်းဟောပါဘယ်ဘက်ယူဖို့လဲပြောမင်္ဂလာဆေးမင်းဟောပြောပါနော်အမတ်တူပြီနော်မင်းသားကြီးမင်းသားကြီးအော်ပါနေတယ်ဆေးမင်းတူပါကြီးယူမလားလိုက်လိနေရောရှိရှောက်နေကျွန်တော်ပါလို့နော်ယူမသေးကြပြီလားဘယ်တော့ဟုတ်ပါဟုတ်ပါဗျာသေးကြပြီလားဘယ်တော့လဲတော့ကဖားမြင်ပေါ်ပါနော်ဒီမှာတိုင်းကဘယ်လိုမှမဟုတ်ပါဘူးโอเคဘန်နာမပို့လာပေးမယ်ကဖားမြင်ရုပ်ကိုဖွင့်အောင်လို့မမရဲ့မျက်နှာလေးကြည့်ချင်လို့ပါโอเคโอเค2000ပို့လိုက်မယ်ဟုတ်ကဲ့ပါမမရဲ့မျက်နှာလေးကိုမြင်နေရတာတော့ရေခဲရေလေးတောက်လိုက်ရလို့ပါပဲ2000ကြီးတယ်ယူပို့လာကိုင်းယူတယ်ယူတယ်တရားထားโอเคဟိုမဟုတ်ဟိုတောက်ပဲမှတ်လိုက်တော့နော်2000နော်ကောင်းပါလေနော်ကောင်းပါလေနော်
ြစ်တယ်ပေါ့ပါလားเนาะအဲ့ဆက်ပြပါเนาะအဲ့ကလာကလာနဲ့ကောင်းတယ်ဝင်းပါဝါကောင်းတယ်ဒီကလာကလည်းတစ်ချက်အိုးပင်းဆိုတဲ့ခုံထိုးပါချမှာတဲ့ခုံထိုးခေါင်းချုပ်ပိတ်ထားပါတယ်ဒီပွဲကเนาะကျွန်တော်တို့ฮัลโหลมิงลาปาเฮ้ยเฮ้ยไอ้เซเว่นมาเนาะตุ๊กตาซาเว่นมาเอ้ยอยู่ไปมั้ยอยู่ไปมั้ยเนาะตัดถั่วออกมาเมียนายบักก็เลยบ้องมาเน่อำมัดตู่ดาเนี่ยกูลั่นแท้ไปมั้ยบะนี่อยู่ไปอ่ะมาเฮ้ยโอ้เราเปล่ายินเท่านะยินโนใส่เนี่ยตั้วกูอ่ะอำมัดตู่โอเคบาโลทาบิควายดีกว่าตัดโททาบิอ๋อมาตีนไล่ได้จั่นตั้วพี่เกไอ้ออบาเกไอ้ออตั้วพี่เมนนายเบิกก็โหลจีนได้ดูเลยสิสัตว์ด้วยล่ะไปบาเนาะจ้าตีนแล้วก็ไปบาเกนี่บลาวแท้อยู่ไปอ่ะมั้ยอ่ําดูว่ะพี่เนาะไอ้ออเวตั้วแกพี่เนาะป้ายก็5บี6บาเปียเนาะอ่ะ5บี2ฮะป้าย5บี2บาเนาะจอรุกองกองมีตั้วพี่มาดินฮะดิก้องมาเรวีตั้วแก่เดะตั้วนายไอ้บานายไอ้บาเนาะนายไอ้เกนายไอ้บาเนาะเออขณะนี้เนาะญีเลยไม่ได้อูเนาะนายไอ้บานายไอ้บาเนาะก้องก้องมาดินไล่พี่โกมินทาจีဟောမာနေဗျာအပေါ်ကနေပဲချိတ်ကန်သွားခဲ့တယ်နော်အေးနိုင်ပါအေးနိုင်ပါအမှတ်ကတော့ကျွန်တော်တို့နေရဲဝင်อยู่ပါဗျာဟောပွဲတွေကတော့ကျွန်တော်တို့တဲပွဲတွေတော့ကိုဒီလိုဆက်ပွဲတွေကပို့ပြီးကြည်ရတာကောင်းတယ်ဗျာမင်းသားကြီးစားပြเย็นๆครับเดี๋ยวครับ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 ป้าย5บีนี่อไนเนี่ยสรอกสาราป้อกูบกินยีอไนก็เราโดดีบ้าฉิซ้ํามองโอบีเบไนได้เปียโอบ้าก็ตุตะจ่ายเราเนชั่นแนลบล็อกเบตัดลงยามาบ่เนาะไนเบอไนเบล่ะฮะโออะห่าโอตุตะเนชั่นแนลเบตัดเนี่ยบ่อะลุโอโอเคโอเคตุตะแลอจุอลุไนลงยาบ่เลยเนาะเราดกาไม่ชิดาไม่ชิไนลงยาบ่เลยเนาะบดุเบไนไนไนลงยาบ่เลยเราพันกอลีดีดิบ่ห่มบ่เปียဒီကွင်းကကျွန်တော်တို့ကိုရံကုံတို့ဗန်ဖြစ်နေတယ်ကဲကိုမင်းသားရေတော့ကျွန်တော်တို့ပြောရင်ဆိုရင်ခုချက်ချင်းဖနက်ကုံမှကျွန်တော်တို့အဖြူရောင်ကနေအမဲရောင်ပြန်ပြောင်းထုတ်လိုက်ပြီဗျာကိုမင်းသားရေကန့်သက်ချက်နည်းမြေဒါတော့အမဲရောင်နည်းမြေဖြစ်ပြန်လဲကပြောင်းရွှေ့လာခဲ့တော့မှဖြစ်ပါတယ်နေဘူးတော့နေဘူးတဲ့ဟုတ်ကဲ့ပါနော်ကျေးဇူးတင်ပါတယ်ဒါထွင်ကြီးလောက်တာမြင်တော့ကျွန်တော်ပြေးလို့လိုင်းရှယ်လေးမင်းရှာမရှင်နဲ့လို့မူးရင်အေးလို့ဟိုကကပ်ဘလူးကလိုက်ပြီးတော့စားနေပါတယ်ဘေးရနေပြီဟုတ်ပါတယ်ဆိုကြည့်ပါကိုမင်းကဘယ်ဘက်ကယူဖို့လဲမသိတထောင်ကကိုမင်းသားဘက်ကလာဘယ်ကလဲမသိဘူးเนาะကဲကျော်တို့တစ်ချက်တီးနှစ်ချက်တီးအသက်ကြီးလဲမပြတ်စည်းဆိုတော့ကိုမင်းသားရတော့ကျော်တို့အဖြူရောင်းနေအဖြူရောင်းကနေအမဲအောင်ပြောင်းပြီးတော့ပြန်လဲကတောက်ပလာခဲ့ပြီဗျာเนาะကျော်စီရတယ်ကျော်စီရတယ်အညီတရာကျော်စီရတယ်အဖြူတောင်းလို့ဘာနာဘဘာနာဘပို့ပေးပါတဲ့။အော်ဟုတ်ကဲ့ပါကိုမင်းပို့ထားလိုက်မယ်နော်။ဝေးလာလေ။ကဲဝေးသွားခဲ့တဲ့အတွက်နိုင်အိတ်ပါ။အဲ့အိတ်ပါနော်။ဒီမှာကတော့ကိုပကင်ပြောသလိုပါလေနော်။ဟုတ်ပါလေချုပ်လေးရေ။ဟုတ်ကဲ့ပါကိုမင်းရေဒီမှာကျွန်တော်ဘာနာဘပို့ပေးလိုက်ပါပြီနော်။ကောင်းကောင်းမိသွားပြီ။မာနေလာတဲ့ကိုမင်းသားကြီး။ချစ်စမ်းပါ။ကိုမင်းသားကန်ထဲတယ်ကောင်းလိုက်တယ်ဗျာကန်ချက်ကနော်ကဲ
ဒီလုံးကတော့ကျွန်တော်တို့ကန်ချက်ကနော်ကျွန်တော်တို့အိမ်မနာမနော်ကန်ချက်ကတော့မြန်ထွက်နေတယ်ဗျာနော်ကိုမင်းသားရဲ့ကန်ချက်ကျွန်တော်တို့မြန်ချက်ကတော့ရေတွေကဖြန်မင်းလာအောင်မင်းရတယ်ဗျာနော်ကိုမင်းသားစပစ်ပါအိတ်နိုင်ပါနော်ဟိုးထားဗျာမီးအောင်အောင်တစ်လုံးထုတ်ပေးထားတယ်ကရင်လေးမတင်ထားတယ်ကောင်းကောင်းကျွန်တော်တို့ဆယ်မလူလူနဲ့ကျွန်တော်တို့ဒါဝေးမလားဆိုလွတ်လိုက်တဲ့ချင်းကနေပြီးတော့မှစားပစ်ပြန်ပေးလေးရပြန်ပြီဗျာနော်ငါအဲ့ပါနော်ကင်မရာလိုက်ကင်မရာထိုးလိုက်ပါလေးကောင်းကောင်းမာတင်ထားနေကင်တန်အဲ့ပါနောက်ဆုံးပြီးပါတယ်ကျွန်တော်တူတာရဲ့ချုပ်စားပစ်ကတော့ကောင်းကောင်းရဲ့ညာခြေခွင်းမှာပဲတလုံးပေါက်သွားခဲ့တယ်ဗျာနော်ဟိုးထားဗျာမီကောင်းကောင်းမာတင်ဟာဘီကောင်းလိုက်တဲ့ကံချက်ဗျာနော်ကျော်တို့ကိုပကင်ငငယ်တော့တိုင်းပါပဲအေးရပါနော်ဟိုဘကရင်လေးကလည်းကျွန်တော်တို့မကြောက်မရွံ့ကိုဆဲနေတာဗျာအင်ကြီးချုပ်ပြီးတော့နော်ကျော်တို့ကောင်းလိုက်တာဟုတ်တယ်ချင်းရအေးသူတားရဲ့ဘလောင်းကနေပြီးတော့လွဲချော်ပြီးတော့ကရင်လေးရှစ်တက်လာခဲ့တော့ကရင်လေးတို့ကျွန်တော်ယင်လေးမိတယ်ဗျတိုင်းအော်ပါနော်ကျော်တို့ဒါလေးကိုကားထားလိုက်ဦးစိုင်းမှန်နေပြီပီလေးညာလိုက်ဆွဲလို့ကိုပြမပေါက်ထားတယ်လားမရှင်နေနဲ့ကြေးသားရောခွဲချားတက်လာတယ်ဟုတ်ကဲ့ပါကျွန်တော်တို့တူတလည်းအကျွတ်အလွတ်နှိုက်လို့ရပါတယ်ငါးပေနှစ်ကိုနော်ကျွန်တော်တို့ဒီစောစောကတော့ဒါတူတသူနေရှင်နေဘလော့နဲ့မြန်မိနိုင်မလားဆိုပြီးတက်နေတာဖြစ်ပါတယ်ဒါကတော့လောလောဆယ်အနိုင်တစ်မျိုးပြန်ပြောင်းသွားခဲ့ပြီဗျာနော်ကတန်းအိပ်ပါတူတာပိုက်တိုးသွားခဲ့ပြီဗျအိတ်တန်းမှာဟုတ်ကဲ့ပါအမကတော့အိတ်တန်းမှာအိတ်တန်းမှာဘယ်ဘက်ကနော်ဘေးလောင်သားတွေလူတွေကြိတ်လွမ်းနေမလဲဆိုတော့စောင့်ကြည့်ရမယ်ဗျဟိုထားပြီးကရင်လေးမိသွားပြီခေါင်းနဲ့ပဲတင်ထားတယ်တူတာကောင်းနေပြန်လားအဲ့ပါနော်တူတာရဲ့တက်ချင်းကိုချစ်ဆန်းမောင်ဘလို့နင်းရတဲ့နေရာမှာတော့ကျွန်တော်အစင်နဲ့စိတ်လောက်နည်းနည်းကြွားနေတယ်ဗျဒါဒီဘက်ကိုတော်တော်လေးပါလာမှချစ်ဆန်းမောင်ကလည်းဒါကျွန်တော်တို့စိတ်ခွေးလို့စင်ဖြစ်မယ်ဗျနော်ကျွန်တော်တို့မာတင်သားနဲ့ကိုမင်းသားကြီးကန်ခွဲတယ်ကောင်းပါတယ်အဲ့လက်ပါနော်မင်းသားကြီးနဲ့ကောင်းကောင်းကိုတဲ့အခုလိုပြန်မြင်ရတာတကယ်ဝမ်းသာမိပါတယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်ကိုပဲကင်ပြောလို့ပါပဲနော်ပြိတ္တနဲ့ထတ်တူပါလို့နော်အဲကိုမင်းရအမှတ်တူရင်ကျွန်တော်ဘယ်ရယူပေးရမလဲကရင်လေးမိသွားပြန်မြမတင်ထားနေကဲဝေးသွားခဲ့တဲ့တို့နိုင်တန်းပါပိုက်က၅ပေးနေဖြစ်တဲ့တို့နိုင်တန်းပါတော့အတိုင်းကျွမ်းတဲ့ဘက်ကတော့အနိုင်ရရှိမယ်ဗျအတိုင်းမှာအားပေးနေပါဟုတ်ကဲ့ပါနော်ကျေးဇူးတင်ပါနော်ပြောပေးပါမယ်နော်ဟုတ်ထားဗျာမိကင်လေးပဲမိသွားပြီကောင်းနေခဲတိုင်ထိသွားခဲ့တဲ့တို့တန်အိုပါရံပြောလို့မရတော့ဗျာเนาะကျွန်တော်တို့ဟုတ်ကဲ့ပါဘသူရှုံးမဲဘသူနိုင်မဲဆိုတော့တန်အိုမှာရံပြောလို့မရတော့ဗျာเนาะကျွန်တော်တို့လက်ရှိအနေထားမှာတော့အမတ်ကြီးတဲ့ဟိုကျွန်တော်တို့စင်းသက်သွားခဲ့ပြီဗျာเนาะတကွင်းထဲမှာဝင်တဲ့ကြားတွေဖြစ်သွားခဲ့ပြီဗျာစေမကြောင်ရင်တော့ကျွန်တော်တို့ဒါအမှတ်ကြီးတဲ့မှာမိုးတဲ့ရေထဲမှာပါပဲเนาะကျွန်တော်ကဲစေမကြောင်လာပြီဆိုတော့ကျွန်တော်တို့အမှတ်ကတော့အမှတ်ကြီးတဲ့ကိုဝင်သွားတဲ့တို့7ပါတကွင်းထဲမှာတက်ဆင်းသွားတဲ့ကြားသခင်ကြားပရင်တွေလိုပဲဗျကြည့်ရမယ်เนาะကျွန်တော်တို့ထိုးထားဗျာမီးကရင်လေးမနေလိုက်ပြီသူတာဘလို့မီးဗျာမီးအလေးပါကျမနော်ကျွန်တော်ဆိုးဖြစ်ပါလေကဲမင်းသားကြီးပဲတထောင်ရှိပါလေတဲ့မင်းသားကြီးတထောင်ကြားပြောပါနော်မင်းသားကြီးတထောင်ရှိပါလေနော်ကျွန်တော်ဆရာဟောပါဦးဟိုးတက်ပြောပါလေဟိုးပြန်ကားလိုက်ဘိုးထားပြီဟိုးပါဟိုးဟိုးဟိုးပါလေဝမ်းလေးပါပါone level မှာမားကုန်ပါပြီ level ဟိုမှာနော်အေးအလုံးဟိုမှာ11လက်ပါအေးငါကိုပူကြီး order တော့ like order ကျော်ပေးရမလားပေးရပါရှင်ခေါ်တာပြီးတယ်ကြီးခေါ်တာပြီးတယ်နော်ကိုကကိုမင်းသားဝင်ကုန်ဝင်ပါနော်ညရောညရောအေးစာပီကတော့ပေါက်သွားခဲ့ပြီဖြစ်တဲ့အတွက် level over ပြာနော် level
ကဲလဲမအောင်မှာမင်းသားကြီးပဲတထောင်ရှိပါတယ်တဲ့เนาะကျွန်တော်တို့ဒီလိုပါမင်းသားကြီးတထောင်ရှိပါတယ်ဘယ်သူလဲပဲအော်ပါเนาะကိုကဒီတူတာတော့ပါเนาะအဆိုဆရာကြီးရတယ်ကောင်းမြတ်မီတို့အဲ့ဒီကောင်းတယ်เนาะဟုတ်လဲပါเนาะဒီကိုတိုင်လာတော့ဒါဆက်ပြီးဘာမှရှိဘူးဟဲ့ပါလားตุ๊ดอไนเนี่ยဆိုရင်းเนี่ยယူမယ်လေးတဲ့အေးကိုကျော်နိုင်ကျော်နိုင်ရေဒီမှာတခြားလူကိုပဲလဲပေးပါနော်ဟွာပေးလိုက်တာ sorry ညေးကျော်နိုင်ရေနော်ဒီကွင်းထဲကလူယူမယ်ဆိုတော့အဲ့ဒါထပ်ကောင်းပြန်ပြီနော်ထပ်ပေါက်ပြန်ပြီဗျာဟုတ်လဲပန်းဆိုတဲ့မှတ်ကိုတောက်လျှောက်ကြီးစားပေးနှလုံးစနိုင်ပေးလိုက်ရတယ်ဗျာနော်အမတ်တူကနေပြီးတော့ဝီကနေဝီကနေဗျာနော်ဟောပါနော်တူတာတကယ်ကိုကောင်းကောင်းနေဗျာခေသမောဒီနေနေဘုံကြီးစာပင်နှလုံးတော်ဇက်တိုက်ပေါက်တော့ချုပ်ထိုးထားတယ်ကောင်းကောင်းမာတင်ထားပြီကောင်းပါလေကိုမင်းသားကြီးတူတာစာပင်တော်သွားတယ်တော့ဟုတ်တယ်ဗျအလဲမအောင်ကနေနှလုံးဇက်တိုက်ကိုပေးလိုက်ရတာဗျာနော်ကျွန်တော်တို့ကဲကိုမင်းသားကြီးစာပင်ပြန်ကြည့်ရမယ်ဗျာနော်ကိုထားပြီနားပြီလေဟဲ့ကဲကိုမင်းသားကြီးစားပင်းနေတူတူဟုတ်ဆိုတဲ့အမတ်ကိုရောက်ရှိသွားပြီဟုတ်ပါတော့ချောရောက်နေစမ်းပါအမတ်ကတော့တကယ်ကိုရေခုံစရာကောင်းနေပြီဗျလာကြည့်ပါလာပြီဟုတ်တွဲပါဟုတ်တွဲပါတလုံးပေါက်တယ်ညီဟုတ်တွဲဟုတ်တွဲဟုတ်တွဲပါနော်ကျွန်တော်အမှတ်ကတော့စာပစ်အားတွေစကားပြောတယ်ဗျနော်ငါးမိနစ်ကတော့ခလုံးထုတ်ပေးတာပြီကောင်းကောင်းမာတင်လာပြီကိုမင်းသားကြီးအေးပိုက်ထဲကိုတိုးသွားတဲ့အတွက် point ဆိုတဲ့အမှတ်ကိုရောက်ရှိသွားပြန်ပြီဗျနော်เสียไปวายด้วยป่ะเนาะวายด้วยป่ะวายด้วยป่ะซ้อมแล้วจี้อ่ะมั้ยเนาะโหท้าเปลี่ยนมีมาตีนไล่ได้กุมินทาจีก้องมาเลยเปียเนาะดูป่วยมาตายบ่บาကိလေကိလေနေတယ်ဘုရားပြီတော့ခုတ်တိုင်းရတယ်ချင်းရတူဒီလောက်မှမခံဘူးချင်းရပါအားရတိုင်းပြောတော့နားတော့ပြည့်စုံကြလို့ပြောတော့ဘာပြီးတော့တက်တော့နားရအဲ့တော့ဘူးဘူးပါဘူးရပြန်ရမယ်မိညာမမူပွဲမဆက်နဲ့လို့ခလေးပေးပါตัวป่วยมาเนาะไอ้ตัวไอ้เลมเอ้ยเลมเอ้ยเดี๋ยวมุ้ยป่วยไม่ทันแล้วป่วยมาเนาะกูมีนายซาเป้มันก็ต้วยป่วยเปียโทรท่าเด้อ๋อๆเก้บล็อกมีตัวแล้วตัวโหป่วยมาเก้จรยีคงเสียตีนโบราเฉิงก็รอยောက်ชิลาบีเปียเนาะดีตะลงน่ะกูมีนายซาเป้ปอกแค่เมย์ส่วนเนาะจรละอ้อโซเรจูซีมักก็ยောက်ชิตัวมาဖြစ်ပါတယ်โหท่าเปียมี้กินเลยมาเรนาบีกุมินทาหนีตัวได้โอ้สินถั่วตัวบีเปียเนาะพอยท์ห่มบาตะเกอโมเด้หลีเด้หลีเด้มาบาเนาะจรุอำัดเดียวก็ยินคงจาตินโบลาเฉิงโกยောက်ชิณีเด้เฉิงมาတော့ปริตัตดิเลอัตชูมาละออมเมจี่ณีได้เปียเนาะพอยท์ห่มบาเนาะเวทัวแกบีเปียตูตัสซะบีเนาะကိုမင်းသားကြီးတော့တူတာထက်မှန်ပြီးတော့အခွင့်အရေးပေးလိုက်တယ်လို့ပဲဗျာနော်ရရှိလာတဲ့ခွင့်အရေးကိုကိုမင်းသားကြီးဘလို့အကျိုးရှိရှိသုံးချမလဲဆိုတော့ကျွန်တော်တို့စောင့်ကြည့်ရမယ်ဗျာနော်ကိုမင်းသားကြီးစပစ်ဘဲကိုထိုးမလဲဗျာဟိုးထားပြီကရင်လေးမာတင်လိုက်ပြီအဲဘရောမီသွားတဲ့အတွက်ကျွန်တော်တို့လက်အောင်စင်းသွားပြီနောက်ထပ်ဘေးချင်းလိုချင်တဲ့ညီကိုလည်းဆက်သွင်းလာပါနော်ဆက်ပြောရမယ်လက်အောင်ပါဂျူးစင်းမတ်ကိုရောက်သွားခဲ့ပြီဗျာကောင်းလိုက်တာဗျာเนาะကျွန်တော်တို့ကစားပွဲရတော့
ဒီပွဲတွေကမှကျွန်တော်တို့ကြားနဲ့ဆင်လဲပြင်းမှာတွေ့နေတယ်လို့ပဲเนาะကျွန်တော်ဒီပွဲတွေကတော့ကျွန်တော်တို့တကယ်ကိုကြည့်ကောင်းတဲ့ပွဲတွေပဲဖြစ်ပါတယ်။တကယ်ကြည့်ကောင်းပါတယ်။ဘောကပျော့လိုက်တယ်ရှင်လေး။ကြားပေါ်တဲ့ဝါတော်ထဲမှာထင်းခွေထွက်နေရတယ်လို့ပါပဲဗျ။ကဲကြားတော်ထဲမှာထင်းခွေကဲကိုမင်းသားကြီးစားပြီဗျ။ဟိုးထားပြန်ပြီ။ပိုက်တိုးသွားခဲ့တယ်ဗျာနော်။ဆက်ပြောရမယ့်လက်အော်ပါ။ကိုချစ်စမ်းမအောင်တဲ့ဟုတ်တယ်ဗျာညီလေးရေနော်။ညက်ဖြူအောင်ကိုချစ်စမ်းမအောင်ကယ်နေလို့ပါတဲ့။ဟုတ်ကဲ့ပါနော်။ကတူဒါစာပိဘိုက်က9ပြီနစ်ဖြစ်တဲ့အားလေးတော့စာပိနေကအလုံးလုံးမလုံးကိုပဲကြည့်ရမယ်ဗျမာတင်တာပြီကိုမင်းသားကြီးဖတ်တယ်ကိုမင်းသားကြီးလှတယ်ဗျာနော်ကျွန်တော်ကိုရဲ့ဒီလုံးကတော့ဒီလုံးကတော့ကျွန်တော်တို့ကိုမင်းသားကြီးလှုပ်ရဲကန်ရဲလို့ပြောရမယ်ဗျာနော်ဒီလုံးဘတ်သွားတဲ့ချင်းရတော့ညဘက်မှာလာထွက်နေတယ်လို့ပဲလှတယ်ဗျာနော်ဟိုပြီตุฎบักกะเด้ตะทองเด้โอเคชื่อหยังပြောไปเหมโจนายญีเล่ปะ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 ชื่อหยังပြောไปเหมเนาะอ๋อบ่เนาะนี่สินี่ฉิดาจี้กองมีกูบะเกเด้มาเลเซียก็นี่อาเป้นี่บ่าเด้โอเคบ่าญีเล่เยมาเลเซียอาเป้นี่เด้ญีเล่เจซุติมาเด้เนาะแกตุฎบักไปโตเปียนมีเปียเนาะကဲကျွန်တော်တို့အားပေးနေတယ်ကဲဟုတ်ပါနော်မလေးရှားကနေအားပေးနေတဲ့ညီကိုတယောက်ချင်းနေလဲအထူးပဲကျေးဇူးတင်ပါတယ်မလေးရှားမှာကလေးကစားပြရတယ်ကျွန်တော်လာဝယ်ပြရှိပါသေးတယ်ဟိုးအားမရှိတော့ဘူးစားပစ်ခူနော်ပျော့လုံးသွားတယ်ဒီပျော့ပျော့သွားတယ်စားပစ်ကိုသွေးတာတိုင်းကိုဘကဖိုက်တာနှစ်ယောက်လုံးကတော့ကျွန်တော်တို့ပျော့နေပြီဗျနော်ဘကလည်းတူတာပျော့နေပြီဒီဘက်ကိုမင်းသားကြီးလည်းအနေငယ်ပျော့တင်ကြနော်ဖိုက်တာနှစ်ယောက်လုံးကတော့ตุ๊ดาเลเวลเท่าชื่อเด้แกยูบียูบีสอยๆกูเฮ้ยเตจีบลาเตจีดีปวยเนี่ย17 20นิดดิบาไล่แช่ไปบายกซูเด้แต่มันก็တော့แล้วก็บาแล้วก็บาฮัลโหลญีเด้เฮ้ยအလုံးပဲအေးကိုကယူပြန်ဖြစ်နေတယ်သူကယူလိုက်မယူလိုက်ယူလိုက်အဲ့လိုဖြစ်နေတယ်မှန်ခန့်နာခုလိုအဲ့လိုဖြစ်နေကဲအောင်အောင်ပါဝါဗျထိုးထားပြီးကောင်းကောင်းမာတင်လိုက်ပြီကိုမင်းသားကြီးအေးညီလေးဟုတ်ပြီတော်ပြီပါဟုတ်ပါတယ်နော်ဟုတ်ပါတယ်ဒီကနေနဲ့လောနေတာရှိရပါနော်ဟုတ်ပါတော့ဟုတ်ပါတယ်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 ဟုတ်ပါ
ပါတယ်ဟုတ်ကဲ့ပါမိုးတီရသေးတယ်တဲ့ကွီးမျိုးမင်္ဂလာပါလို့နော်မကင်မအောင်နင်းနေပေးလိုက်ပါအောင်ဆရာကြီးလို့နော်မင်္ဂလာပါလို့စင်ကာပူကနေအားပေးနေပါတယ်ဟုတ်ကဲ့စင်ကာပူမှာအရင်လူတွေရှိသေးလားဗျာနော်ကိုမင်းသားကြီးအိုးနှစ်ယောက်လူဆယ်လိုက်တယ်ဗျာနော်
ဆရာ7မှာပါနော်လေးပါမှာနော်တန်းလေးပါမှာနာမည်ခေါ်ပေးပါတဲ့ပြုတ်ခင်းလင်းဒီနေ့မလာဘူးလားလို့ပြုတ်ခင်းလင်းနေမကောင်းတာတတ်တာလေဒုတာစားပေးပါဒုတာထိုးတာပြီကဲကောင်းကောင်းရဲ့ဘဲချေဘဲဒူးပေါ်မှာပဲတလုံးပေါက်သွားခဲ့တယ်ဗျာနော်ဝဏ္ဏညီလေးမင်္ဂလာပါလေးမင်းအော်ပါလေးမင်းအော်ပါနော်ကဲကျွန်တော်တို့ဟုတ်ပြီခုပဲကြည့်လို့ရောအစီအစဉ်ဒီပွဲကတော့ပိုင်၅ပင်နစ်ဖြစ်တဲ့အတွက်စာပင်နေစကားပြောသွားမယ်ဗျာနော်စာပင်အားတွေတီချမှုတွေနော်ကျွန်တော်တို့ဒါလှုပ်ဆောင်နိုင်သန်းစွမ်းစွမ်းရည်ရှိတဲ့ဒါအသင်ကပဲအနိုင်ရရှိသွားမှာဖြစ်ပါတယ်နော်ဝင်ရောက်ရှိရတဲ့တယောက်ချင်းချင်းတို့ထူပဲကျေးဇူးတင်ပါတယ်လိုက်ခဲလို့တခုံးနဲ့ပြောပေးပါတယ်လိုက်ခဲလို့ဒီနေ့ဟာမိသွားပြီအောင်အောင်ပြန်တင်ထားပြီကိုမင်းသားကြီးကောင်းလိုက်တာဗျာအตาရခွဲပြီးချိတ်ကန်သွားတာဗျာနော်လေးမင်းဟောပါရဲကာချပါမင်းသားကြီးအလောင်းနဲ့ဘူးကိုအေးစေးကိုမင်းသားကြီးတော့ဒါတဘာတွေဝါတွေနဲ့စိုင်နေလို့ပြောရမယ်ဗျာဒီလုံးကိုကစားသွားတာတော့တော်တော်ကောင်းမွန်ပါတယ်နော်ကိုမင်းသားကြီးအပြေးကံမလို့လို့နဲ့ဒါတူတရဲ့ဘလော့နောက်ကြောလေးကနေခွဲကန်သွားတာဗျာထူတာလေစေထွက်လာပြီခရင်လေးရာသေးတယ်ဘရော့သွားကြီးနေကွဲအသေးပါမှာအဲ့ဒီကဖိုက်တာလုပ်လို့လာဘူးဟယ်လိုဘာမလဲဘာမလဲသူချင်းမလာအဲ့ညီပြောမင်းသားကြီးတထောင်ရှိပါတယ်တဲ့ဒီအော်ပေးလိုက်ပြီညီနော်ရှိရင်ပြောပေးမယ်နော်မာတင်ထားပြီကဲကောင်းပါတယ်နော်ညီလေးလာနိုင်မှာပါမင်းမလာပါနဲ့မင်းတို့အပူသေးတွေမို့လို့ပါဟာတော့မပြောတော့ဘူးဟာနှစ်ယောက်ကြောင်းနော်ဝဲဩပါဝဲဩပါနော်ကျွန်တော်ခင်ခုပါလို့ကနေကိုညစ်လာလို့ဝဲဩပါယူမဲတဲ့အမတ်တူဝိုင်းဗျဟုတ်ပြီကျွန်တော်ကပြောပေးမယ်နော်ဟုတ်ပါတယ်ဖယ်လဲဖယ်လဲမဖယ်လဲချားလို့ရေအမှတ်တူ900ရတယ်တော့တက်ပါအဲ့လိုကလည်းနေတူတော့ဘာခိုင်းတယ်ဘယ်နာပါဘီလေးရာရာကျွန်တော်ကတွဲဟောပါဟုတ်ကဲ့ပါတွဲဟောပါဆွဲပြောတဲ့ညာနေကတော့ဟုတ်လားအများကြီးထိလာတယ်ဟဲ့လေဟုတ်ပါဘူးဟာညီလေးပပပပကျော်နိုင်ရဟွာကို့ဒီကောက်ကိုဟိုင်းပေးတော့ကျော်နိုင်အားလုံးပဲကြီးကြီးတူဟွာတထောင်တော့အပြည့်မရောက်ညီ900ပဲရမယ်နော်ညီလေးနော်ညီလေးကသူတာဘက်ကပါကိုမလေးစားပေးပါတွဲအော်ပါနော်မောင်းထောက်လိုက်ပြီတော့တွဲအော်ရောက်လာသေးတယ်ချက်မောင်းထောက်လိုက်ပြီပြန်ရောက်လာသေးတယ်ကားကြောက်ကြည့်ပြန်မင်းတူဘောกว่าပဲဟုတ်ကဲ့ဆက်ဆက်ပါကလိုင်းနေပဲပြေးသေးပဲကောင်းကောင်းမာတင်လိုက်ပြီကိုမင်းသားကြီးကောင်းလိုက်တာဗျာကန်ချက်တွေလာရအောင်ဆေးရှိသေးလားကိုပကင်ကြီးတဲ့မဟုတ်ပါနဲ့လို့အားကြီးနဲ့ကျောင်းနိုင်ပပပပကြီး900ရရတယ်နော်တထောင်ပြေးမရအောင်ဒီလားနောက်ထပ်ယူချင်းသေး900ရှိသေးတယ်ကျောင်းနိုင်ကြီးကဲပူချင်းတော့ပိုက်မကြော်ခင်ဦးပြနော်ชมพูลีพั่วมะลาอูล่ะเดี๋ยวเหมียวมะลาอูเปียเนาะเฮ้ยจะซะไปป่ะโหดาบีฉิซ้ามาเว้ยญากวินเน้มาเว้ยปอกตัวแกเนี่ยตัวห่มถ้วยบาไลดูไลดูอ่ะกว่าไทยอ่ะฟังยาดีล่ะปอกตอกๆนี่เนาะป้ามันดีกว่าเอ่อมักกว่าว้าเปียมีเปียเนาะตุตาบาก็ไม่ยาดีป่าวเนาะကောင်းကောင်းမာတင်ထားတယ်ကိုမင်းသားကြီးကန်ခွဲပြီးကောင်းလိုက်တာဗျာနော်ဒီပွဲကတော့တကယ်ကိုကြည့်ကောင်းပါတယ်နော်တယောက်အမတယောက်ကိုလိုက်ဖြည့်ပြီးတော့ကစားပေးနေကြတာဗျာဟာလေစားပေးရရင်ရမယ်နော်အင်းကြီးအင်းကြီးပေးလိုက်အဲအေးပြောလိုက်မယ်နော်အင်းကြီးကတော့ဟိုးသားပြန်ပြီဗျာနော်ခင်လေးမာတင်ထားပြီကောင်းကောင်းကျွန်တော်တို့ချိတ်ပြီးဆဲတယ်ကျွန်တော်ဖုံမှန်းတယ်ကံကောင်းလို့ညာเนาะကျွန်တော်တို့ဖုံကကျွန်တော်တို့ဒါအမေရိကန်စစ်စတမ်နေဝယ်ထားတာဖြစ်လို့နည်းနည်းတန်ခံသွားတာ
ကဲသူတာစားပြီဗျဟုတ်တွဲပါကဲဝေးသွားခဲ့ပြန်ပြီဗျာနော်ကျင်းလို့ဗျာခင်ဗျာလေလက်ခံတဲ့တရားကြီးလက်ခံလိုက်ရဲ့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 ရ